ပြီးခဲ့တဲ့နှစ်ဒီဇင်ဘာလ10ရက်နေ့ကရိုက်တာသတင်းဌာနကမြန်မာသတင်းတော်ကိုဝါလုံးနဲ့ကိုကျော်စိုးတို့ရဲ့အရာရှိနှုတ်နဲ့တွေ့ဖို့ရန်ကုန်မြောက်ပိုင်းကစားတောက်ဆိုင်တစ်ခုကိုသွားခဲ့ကြပါတယ်။ဒါပေမဲ့သူတို့အိမ်ပြမလာနိုင်ခဲ့ကြပါဘူး။သူတို့အဖမ်းခံခဲ့ရပြီးနောက်ပိုင်းမှာလျှို့ဝှက်စားရဲစာတမ်းတွေရယူခဲ့တယ်ဆိုပြီးအစိုးရလျှို့ဝှက်ချက်အုပ်ဝေတွေနဲ့ဆွဲချက်တင်ခဲ့ပါတယ်။သူတို့ကိုရန်ကုန်ကအကျဉ်းတောင်တစ်ခုမှာထိန်းသိမ်းထားပါတယ်။ဒီသတင်းတော့နှစ်ယောက်ဖမ်းဆီးခံခဲ့ရတာဟာအိန္ဒိယမှာဖြစ်ခဲ့တဲ့တပ်ဖြတ်မှုကိုစုံစမ်းခဲ့တာအကြောင်းလို့သူတို့ယူဆကြောင်းရိုက်တာကထုတ်ပြန်ပါတယ်။ပြီးခဲ့တဲ့နှစ်ဩဂုတ်လကုန်နဲ့စက်တင်ဘာလစောစောပိုင်းဒီနေရာမှာဖြစ်ခဲ့တဲ့အကြမ်းဖက်မှုတွေလိုမျိုးရခိုင်ပြည်နယ်မြောက်ပိုင်းတချို့နေရာတွေမှာလည်းအလားတူဖြစ်ခဲ့ပါတယ်။ဒီပုံမှာရွာကရိုဟင်ညာတွေနေတဲ့အပိုင်းမှာမီးလောင်ပျက်စီးနေတာတွေ့ရပြီးထိတ်ဆုံးဘက်ဘက်ကရခိုင်နေတဲ့အပိုင်းမှာတော့မီးလောင်တာမတွေ့ရပါဘူး။ဒါပေမဲ့ရိုက်တာကတော့ဒီထက်ပိုဆိုးတာတွေရှိတယ်လို့ဆိုပါတယ်။ရိုဟင်ဂျာမွတ်စလင်လူအုပ်ထဲကဆယ်ဦးကိုရွေးထုတ်ပြီးတတ်ဖြတ်ခဲ့တယ်လို့သတင်းရင်းမြစ်အတော်များများကသူတို့ရဲ့သတင်းတောက်တွေကိုပြောပြခဲ့ကြောင်းရိုက်တာကဖော်ပြပါတယ်။ခေါ်သွားတဲ့လူတွေကိုတရက်ကြာစစ်ဆေးပြီးတောထဲကိုခေါ်သွားတယ်လို့ဆိုပါတယ်။ဒီပုံတွေကိုဒေသခံရခိုင်သူကသူတို့ရဲ့သတင်းတောက်တွေကိုပေးခဲ့တာလို့ပြောပါတယ်။တချို့ပုံရိပ်ကိုမသိတော်လို့တမင်ဝါထားပါတယ်။ရိုက်တာသတင်းတောက်တွေကိုဖမ်းခဲ့တဲ့အချိန်လောက်မှာပဲနေပြည်တော်မှာရှိတဲ့မြန်မာအနိုင်ပိုင်တွေကဒီတပ်ဖြတ်မှုကိုသူတို့စုံစမ်းစစ်ဆေးနေတယ်လို့ပြောပါရယ်။ဇန်နဝါရီလ10ရက်နေ့မှာတော့စစ်တပ်ကသူတို့ရဲ့ Facebook မှာဒီတပ်ဖြတ်မှုကိုသူတို့ဘာသာစုံစမ်းစစ်ဆေးနေပြီးလုံခြုံရေးတပ်ဖွဲ့တွေနဲ့ဒေသခံရခိုင်တွေပါဝင်ခဲ့တယ်လို့ဆိုပါရယ်။ဒါပေမဲ့ရဲစခန်းတွေကိုရိုဟင်ဂျာစစ်သွေးကြတွေကတိုက်ခိုက်ခဲ့တယ်။ဖမ်းမိတဲ့လူတွေကိုလုံခြုံမှုမရှိတာကြောင့်ရဲစခန်းကိုမခေါ်သွားနိုင်ခဲ့ဘူးလို့ဆိုပါရယ်။ဒါကြောင့်တပ်ဖြတ်ဖို့ဆုံးဖြတ်ခဲ့ရတာလို့စစ်တပ်ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဒါပေမဲ့ရိုက်တာသတင်းတော့တွေရခိုင်ရွာသားတွေကိုမေးမြန်းချက်တွေအရအင်းဒီမှာလုံခြုံရေးတပ်ဖွဲ့တွေကိုလူရင်အားအများကြီးကတိုက်ခိုက်ခဲ့တာမျိုးမရှိသလိုဒီလူဆယ်ယောက်ဟာလည်းအကြမ်းဖက်သူတွေနဲ့ပတ်သက်မှုမရှိဘူးလို့ဆိုပါတယ်။ရိုဟင်ဂျာမွတ်စလင်တွေကိုတိုက်ခိုက်ရမှာစစ်တပ်ပါဝင်ပတ်သက်တယ်ဆိုတဲ့သိတာထင်ရှားတဲ့အထောက်အထားတွေကိုသူတို့သတင်းတော့တွေဟာအင်းဒီရွာသားတွေနဲ့မကရဲအရာရှိတွေလွတ်တော်အမတ်တွေကိုပါမေးမြန်းစုဆောင်းခဲ့တယ်လို့ရိုက်တာကပြောပါတယ်ဒီသတင်းတော့တွေရယူခဲ့တဲ့တက်တဲ့အထောက်အထားတွေကြောင့်သူတို့အဖမ်းခံရတာလို့ရိုက်တာကယူဆပါတယ်ဒါပေမဲ့မြမအစိုးရကတော့သူတို့ကိုဆွဲချက်အတိုင်းဆက်ပြီးရုံးတင်စစ်ဆေးနေပါတယ်အခုလိုရိုက်တာကထုတ်ပြောလိုက်တာဟာကိုဝါလုံးနဲ့ကိုကျော်စိုးတို့အမှုအတွက်ထောက်ကူဖြစ်ဖြစ်ဆိုတာကတော့တရားရုံးရဲ့ဆုံးဖြတ်ချက်ကိုပဲစောင့်ကြည့်ရမှာဖြစ်ပါတယ်